对着的是现在今年一般能对的အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကိုအောင်စုမူပါရန်ကုန်တိုင်းဒေသကြီးကွန်ပြပညာရှင်တဲ့ဥက္ကရာဖြစ်ပါတယ်ကျွန်တော်အသင်းအကြီးမှုပြီးတော့ NetCon 2018ဆိုတဲ့ဒီနှိပညာပိုင်းဆိုင်ရာစာနန်းဖတ်ပွဲနဲ့နှိတော့ဖလွယ်ပွဲကိုရန်ကုန်မြို့ Lotte Hotel မှာဒီဇင်ဘာ18 19နှစ်ရဲ့ကျင်းပကိုစီစဉ်ဆောင်ရွက်လျက်ရှိနေပါတယ်တွေ့ရတဲ့စီစဉ်စဲချင်းငင်ရပနအဲ့ဒီ NetCon 2018 conference မှာရန်ကုန်တိုင်းဒေသကြီးကွန်မြူနတီလုပ်ငန်းရှင်အသင်းနဲ့ကျွန်တော်တို့အသင်းနှစ်သင်းပူးပေါင်းပြီးတော့ပြုလုပ်တဲ့ရန်ကုန် ICT Expo အပြည့်စုံဆိုရင်တော့ရန်ကုန် ICT Enterprise Expo ကိုလည်းခင်းချင်းပြသမှာဖြစ်ပါတယ်အဲ့တော့ပြပွဲပြသထားတဲ့ Expo Zone တွေကိုဆိုရင်မြို့သူမဆိုအခမဲ့လာရောက်လေ့လာကြည့်ရှုလို့ရပါတယ်လာရောက်လေ့လာကြည့်ရှုဖို့လည်းပဲကျွန်တော်အနေနဲ့ဖိတ်ခေါ်လိုပါတယ်အတွင်းမြင့်တဲ့လူငယ်များနဲ့တီထောင်ဖွဲ MCPA အသင်းကြီးတဲ့ပညာရှင်ကြီးများပါဝင်တဲ့ technique များကို sharing များအဲဒီမှာလို့ conference အခန်းထဲဝင်ပြီးတော့ conference တက်မယ်ဆိုရင်တော့နှစ်ရက်တက်ရပါမယ်အဲ့အတွက်ဆိုရင်တော့ကျွန်တော်တို့လက်မှတ်လေးတွေ register လုပ်ဖို့လိုပါတယ် website မှာလောက်ရပါမယ်လက်မှတ်အမျိုးအစားတွေလည်းအမျိုးမျိုးရှိပါတယ်အဲ့ conference တက်ရင်တော့ကျွန်တော်တို့ conference တက်တဲ့လူကိုနှစ်ရက်အပြည့်တက်ရင်ကျွန်တော်တို့ certificate လည်းထုတ်ပေးပါတယ်ဒါကတော့မနှစ်တဝက်လုပ်တဲ့ NetCon 2017လို့ပါပဲအားလုံးကိုကျွန်တော်တို့နဲ့အတူပါဝင်ဆွေးနွေးဖို့ဖိတ်ခေါ်လိုပါတယ်အာကျွန်တော် expo zone ကိုလည်းမြည်သူမဆိုအခမဲ့လာရောက်လေ့လာကြည့်ရှုဖို့ဖိတ်ခေါ်လိုပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ exam များဆင်းဆင်းမြင့်တက်ပြချောပါချူတာ standard id skills များ study research ever i think ပညာသုံးပြုလို့လူမှုစီးပွားကဏ္ဍပုံမျိုးဖို့တိုင်းတို့တို့တည်းသွားရေးပါတာ I'll tell you my story.